letter စိတ်မှာခွန်ရှိရှိကွန်ကိုဖုန်းဆက်မေးမယ်နဲ့အများပြည်သူတွေရဲ့ကျန်းမာရေးဆိုင်ရာမေးခွန်းတွေကိုအခမဲ့ပြန်လည်ဆွေးနွေးဖြေကြားပေးသွားမှာဖြစ်ပါတယ်။မင်္ဂလာပါခွန်ရှိရှိကွန်ကျန်းမာရေးကောစင်တာအနေနဲ့ကြိုဆိုပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးဗမာကွန်ယူပေးရမလဲရှင်။ကျန်းမာရေးကျမသားလေးလက်ချောင်းလေးဂျာရမလေးအနီးစပ်ကြီးဖြစ်ပြီးတအားကုန်နေလို့လေ။ညမဆိုလည်းတော့မအိမ်နိုင်ဘူး။ဒီကုလုံးရရလို့လည်းပြောရတယ်။ကျမလည်းတဏ္ဍာရီရင်းပြီးတော့နေပြီးတာပဲ။ဒါပေမဲ့မသက်သာအောင်ဖြစ်နေတယ်။အခုပူဆိုးတာကျမတို့တိုင်လုံးမှာကူးကုန်လာလားမသိဘူးအကုန်လုံးရားနေကြတယ်။ငယ်စင်းလေးရမလဲပြောပြပါအောင်နော်။ဟုတ်ကဲ့ပါအခုဆိုရင်တားလေးရလက်ချောင်းကြလေးရမှာအနီးဆက်လေးပေါ်ပြီးရားတယ်။ညာဘက်မအိတ်နိုင်ဘူးဆိုတာညာဘက်ကျမှ तू ရားတာပူဆိုးလာတယ်လို့ယူဆရပါလေ။ပြီးတော့ဒီလက်ချောင်းကြလေးကနေကိုလုံးတွေပါပြန်လာတယ်ဆိုတော့တဖြည်းဖြည်းတစ်ခုလုံးကိုပြန်လာတာပေါ့နော်။ပြည့်ရခါကျရင် तू နဲ့ထိတွေ့မှုနီးစပ်မှုရှိတဲ့မိသားစုဝင်တွေပါဒီပိုးကိုကူရတယ်။ဒါဒီ scabies လို့ခေါ်တဲ့ဝဲပေါ့မြန်မာစကားမှာဆိုရင်ဝဲဖြစ်နေတဲ့လက္ခဏာလို့ဥစားပါတယ်အဲ့တော့ဓာပြတ်ဖို့အတွက်ဆိုရင်အရေးကြီးဆုံးကဘာလဲဆိုရင်တန်ရှင်းမှုကအရေးကြီးပါတယ်အဲ့တော့ကလေးရဲ့အဝတ်စားတွေအရည်ကင်းတွေအကုန်လုံးကိုအပူချိန်60ဒီဂရီဆဲဆီယပ်မှာပြုတ်ပြီးရှုံပြီးနေပူပူမှာလှမ်းမီးပူတိုက်အဲဒါဒီကလေးရဲ့အဝိစားတွေမဟုတ်တခြားသောမိသားစုဝင်တွေရဲ့အဝိစားအရက်ကင်းတွေအကုန်လုံးပြုတ်ပြီးရှော့ပစ်လိုက်တကယ်လို့ကမရှော်နိုင်မဖွင့်နိုင်တဲ့အဝိစားမျိုးဆိုရင်အိတ်တိတ်ထဲမှာထည့်လိုက်ထည့်ပြီးတော့2ရက်3ရက်လောက်အလုံးအလုံးပိတ်ထားပါတော့အလုံးပိတ်ပြီးဒီတိုင်းပစ်ထားလိုက်အဲ့လိုဆိုရင်အဲ့ဒီပိုးကောင်ကြီးကသူ့ဘက်သူအလုံးလုံးငက်ပြက်ပြီးတော့တေသွားအောင်အဲ့အဲ့ဒီ3ရက်2ရက်3ရက်နောက်ပိုင်းမှာဒီအဝိစားကိုပြန်ယူပြီးရှော့ဖို့ပြီးတော့ပြန်ဝတ်လို့ရပါတယ်။ Okay နောက်တစ်ချက်ကဗာစီလိန်ရမလဲပေါ့ scabies လို့ခေါ်တဲ့ဝဲပေါက်ပြီးဆိုရင်တော့စိန်တို့က permethrin 5% ပါတဲ့ lotion တို့မှ cream ကိုလိန်ပေးရမယ်။ဒီမှာဘယ်နာလိန်ရမလဲလက်ချောင်းနေမယ်လားဆိုတော့မဟုတ်ဘူးတကိုယ်လုံးလိမ့်ရမှာတကယ်လို့ကလေးလေးကကရုံးတုံးထားရဆိုရင်ဒီဥယေပြားတွေပါအကုန်လိမ့်ဖို့လိုအပ်တယ်ဥယေပြားတွေအာပြည့်ရခါကျရင်ဒီဂျိုင်းတွေလက်မောင်းအောက်တွေတင်ပါးကြားတွေခါတွေလက်ချောင်းကြားတွေတက်ဂျားတွေတဲမှာပို့ပြီးတော့ချိကြံ့နေတဲ့အကုန်လုံးတကိုယ်လုံးလိမ့်တက်လက်သေးလက်လက်သေးလေးစီလက်သေးရှင်နေလက်သေးညက်ပြည့်ပြီးလက်သေးအောက်လေးတွေကိုပါလေဒုတ်ကလေးနဲ့ယူပြီးတော့ဆေးလေးကိုယူပြီးတော့အခါလေအဲ့လက်သေးချားလေးတွေကိုပါဆေးကိုတည်တည်ချာချထည့်ပြီးလိမ့်ပြီးအဲကောင်းတာတော့ရေမိုးချိုးပြီးတော့ဆေးကိုတည်တည်ချာလိမ့်လိုက်ပေါ့နော်နှံ့ဆန်နေအောင်လိမ့်လိုက်မယ်အဲ့လိုလိမ့်ပြီးဆိုရင်အနည်းဆုံး7နာရီကနေ14နာရီအထိလှက်ထားပေါ့ဆေးလိမ့်ပြီးတော့ဒီတိုင်းရေမချိုးပဲနေနေရေချိုးခြင်းတပါဆိုအဲ7နာရီကနေ14နာရီကြောမှခေါင်းလျှော်ရေမိုးချိုးပေါ့ဒီလိုပုံစံနဲ့ဆေးကိုအမှန်မှန်လိမ့်သွားပို့လို့ပါတယ်တပတ်ဆယ်ရက်တော့လောက်ကောင်းလက္ခဏာလုံးဝဒီဟာကြီးပြတ်သွားတဲ့အထိပေါ့ဒါပေမဲ့ तू ကပြတ်သွားတဲ့ချိန်မှာတော့မှနှစ်ပတ်ကနေ၄ပတ်အတွင်းရားနေရာမျိုးရှိတတ်တယ်အဲ့ခါကျရင်ဆိုင်တို့ကတခြားအရာတက်တာစင်မဲ့ကလမင်းလိုရှင်းလို့ဘာလို့ပြောင်းပြီးတော့လိမ့်ပေးလို့ရပါတယ်အရေးကြီးတာကလူကြီးတွေဆိုရင်ဒီချိန်တွင်းမှာဒီဝဲကမပြောက်သေးတဲ့တခြားဘယ်လိုပြောမလဲအတူနေတာတို့ထိတွေ့မှုအပူကကက်နေတာမျိုးရှောင်ဖို့အရေးကြီးပါတယ်ပြီးရင်တော့အသုံးဆောင်ပစ္စည်းတွေတာဝါတွေအိုဗစ်စားတွေကိုမျှမတုံးဖို့ကိုယ်တိုင်တိတိတတ်တတ်ခွဲတုံးဖို့အရေးကြီးပါတယ်တကယ်လို့များကိုကအရန်ရားလို့ကုတ်မိတယ်ဆိုရင်အဲ့ပုံမှာပိုးဝင်တတ်တယ်ပိုးဝင်ပြီးပြည်တယ်တွေပါများဖြစ်တယ်ဆိုရင်တော့ဆရာဝန်နဲ့ပြပြီးတော့လိုအပ်ပိုးသက်ဆေးဦးနဲ့တေချာကုပြီးတော့မှဝဲကိုဆက်လက်ကုတာမှာပဲဖြစ်ပါတယ်အခုလိုမျိုးကျမ်းမာရေးနဲ့ပတ်သက်ပြီးသိလို့တဲ့အကြောင်းအရာကိုခုရှိရှိကုန်ကိုအက်ဒမ်စင်ကန်နဲ့ဖုန်းဆက်မေးမြန်းတဲ့အတွက်လာစဉ်ကျမ်းမာရေးဆုလက်ဆောင်ကြီးအပြင် Grand Suji အနေနဲ့သိန်း60တန်းမှုရှိအခမဲ့စေကုတာခွင့်ဆုလက်ဆောင်နဲ့ရရှိနိုင်တဲ့ဆိုတာကိုသတင်းကောင်းပါလိုက်ပါစေရှင့်ကျမ်းမာဒုက္ခနဲ့ပြည့်စုံပါစေရှင်ဒီလိုမျိုးကျမ်းမာရေးနဲ့ပတ်သက်ပြီးသင်ကိုယ်တိုင်ဆရာဝန်နဲ့အခမဲ့ဓာတ်ရိုက်ဆွေးနွေးမေးမြန်းခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်ခုရှိရှိကုန်ကိုအက်ဒမ်စင်ကန်နဲ့အခုပဲဖုန်းဆက်ပါ